တကယ်ကျွန်တော်အားလုံးပဲမင်္ဂလာပါ Animus Enemy ကနေပြန်ကြိုဆိုလိုက်ပါရစေ။ကျွန်တော်ရဲ့နောက်ဆက်ပိုင်းမှာ Enemy ကတော့ Blue Lock Season 1ရဲ့ Episode 1ဖြစ်ပါတယ်။ Saitama Season 2ဘောလုံးပြိုင်ပွဲ Final မှာ Ichinan အသင်းနဲ့ Matsukaze Koku အသင်းတို့ကနိုင်ငံအဆင့်ပြိုင်ပွဲမှာဝင်ရောက်ကစားနိုင်ဖို့အတွက်ချင်းချင်းရှင်းပြိုင်နေကြတယ်။ Matsukaze Koku က 1-0 နဲ့ဥဆောင်ထားပြီးပွဲကနောက်ဆုံးမိနစ်ကိုရောက်နေပြီပဲဖြစ်တယ်။ Ichinan အသင်းရဲ့တိုက်စစ်မှု Isaki Yuichi ဟာဘောလုံးကိုတစ်ဖက်သင်းရဲ့နောက်ခံလူတိုင်းကိုကျော်ဖြတ်ပြီးဂိုးနားကိုရောက်ရှိခဲ့ပေမယ့်သူဟာသူ့တပ်ဖို့ကောင်းတဲ့အနေထားမှာရှိတဲ့အသင်းဖော်စီကိုဘောလုံးပေးလိုက်ပေမဲ့ဂိုးတိုင်ကိုထိသွားခဲ့တယ်။တစ်ဖက်သင်းကတိုက်မြတ်တိုက်စစ်ဆင်ပြီးခဏကြာမှပဲသူတို့ရဲ့တိုက်စစ်မှုရိုဆိုကီခီရာကသူတို့ရဲ့အနိုင်ကိုတွင်းခဲ့တာကြောင့်အီချီနန်က 2-0 နဲ့ရှုံးနိမ့်သွားခဲ့တယ်။ညနေအီဆာကီအိမ်ကိုပြန်ရောက်တဲ့အခါမှာတော့ဂျပန်ဘောလုံးဖွဲ့ချုပ်ကအထူးလေးချင်းရဲ့ဖိတ်ကြားချက်ကိုရရှိခဲ့တယ်။နောက်နေ့မှာသူလည်းဖိတ်ခေါ်ထားတဲ့နေရာကိုရောက်တော့ခီရာနဲ့တွေ့ပြီးသူတို့နှစ်ယောက်ခန်းထဲကိုဝင်တော့သူတို့အပြင်ဂျပန်ကအကောင်ဆုံးဘောလုံးသမားအချို့ကိုလည်းဖိတ်ခေါ်ထားမှသိရှိခဲ့ရတယ်။အဲနောက်မှာအီကိုဂျင်ပါချီဆိုတဲ့လူကကမ္ဘာဖလားအနိုင်ယူပေးဖို့ငှားရခံထားသူဖြစ်ကြောင်းမိတ်ဆက်ကကစားသမားတွေကိုဂျပန်ကကမ္ဘာအကောင်ဆုံးတိုက်စစ်မှုတွေဖြစ်အောင်လေ့ကျင့်ပေးမယ်လို့ပြောတယ်။ဂျပန်အသင်းကစိတ်ဓာတ်ပိုင်ဆိုင်ရာလိုအပ်တာမဟုတ်ဘဲနဲ့တကူကောင်းဆန်တဲ့အတော်ဆုံးတိုက်စစ်မှုတွေကိုလိုအပ်တာလို့ပြောတယ်။ဆက်ပြီးအီကိုကအဖွဲ့လိုက်လှုပ်ဆောင်မှုတွေကိုနှိမ်ချပြီးဂျပန်အသင်းကိုမလီမဆာပြောဆိုခဲ့တာကြောင့်ခီရာကဒေါသထွက်ပြီးအဲ့လိုမပြောတင်ကြောင်းပြောတော့အီကိုကပြန်ကျင်တဲ့သူတွေပြန်သွားလို့ရကြောင်းပြောတယ်။ဒါပေမဲ့အခုချိန်မှာသူဟာဂျပန်ကိုကမ္ဘာဖလားရအောင်ကူညီပေးဖို့တာဝန်ယူထားရတယ်လို့ပြောပြပြီးအတကြီးတဲ့အကောင်ဆုံးဘောလုံးသမားအချို့ကိုဥမာပေးလိုက်တယ်။အီကိုရဲ့စကားအဆုံးမှာအီဆာကီကပြေးဝင်သွားခဲ့ပြီးတခြားကစားသမားတွေလည်းပြင်းဝင်သွားကြတယ်။သူတို့အားလုံးကို Blue Lock လို့ခေါ်တဲ့လေကျင်းရဲ့အဆောက်အုံစီခေါ်သွားခဲ့ပြီးအဲ့ဒီမှာ Isaki လည်းအခန်းတစ်ခုတည်းကိုဝင်သွားခဲ့တယ်။ Isaki ခန်းထဲကိုဝင်တဲ့အခါမှာ Kira နဲ့အခြားတက်ဆင့်မှုချုပ်ကိုတွေ့ရှိခဲ့ရပြီးခဏနေတော့ Ego က Blue Lock Project မှာကစားသမားတွေကိုသူတို့ရဲ့ဆွမ်းဆောင်ရည်ကိုကြည့်ပြီးအဆင့်ခွဲခြားထားတယ်လို့ပြောပြကလေကျင်းရဲ့ပွဲတွေနဲ့ပြိုင်ပွဲတွေမှာသူတို့ရဲ့ဆွမ်းဆောင်ရည်ပုံမူတည်ပြီးအဆင့်တွေပြောင်းလဲနိုင်တယ်လို့ပြောပြခဲ့တယ်။အယောက်၃ယောက်မှာနောက်ဆုံးကြံခဲ့မဲ့၅ယောက်ကဂျပန်နိုင်ငံအတွက် U20 ကမ္ဘာ့ပလားပြိုင်ပွဲမှာပါဝင်ရှင်မြန်ခွင့်ရရှိမှာဖြစ်ပြီး Blue Lock မှာကြဆုံးမဲ့ကစားသမားတွေဟာဂျပန်ကိုထာဝရကူစားပြုခွင့်ဆုံးရှုံးမှာဖြစ်ကြောင်းရှင်းပြတယ်။အဲနောက်မှာအတဆန်တဲ့ပွဲလုံးမယ်လို့ပြောကဆန်တဲ့ပွဲမှာ Ego က136စက္ကန့်အတွင်းမှာဘောလုံးထိတဲ့လူကလိုက်ရမှာဖြစ်ပြီးအချိန်ကုန်တဲ့အထိလိုက်ရတဲ့သူက project ကနေထုတ်ပယ်ခံရမယ်လို့ရှင်းပြကလက်ကိုလည်းတုံးလို့မြတ်ကြောင်းပြောပြတယ်။ဂိမ်းစတော့ Gurimu ကစပြီးလိုက်ရကသူက Isaki အစင်းနေတာကြောင့်သူ့ကိုပြတ်မှတ်ထားပြီးမဲ့ Isaki ကဘောလုံးတွေကိုရှောင်နေနိုင်ခဲ့တယ်။ Gurimu လည်းအိပ်ပျော်နေတဲ့ Bachira ကိုကန်ဖို့လုပ်ပေမဲ့သူက Gurimu ကိုကန်လိုက်တယ်အနာကိုမြင်တဲ့ Ransuki ကမျက်မျက်တက်တက်ကစားဖို့អော်ပြောတယ်။အာယုံများနေတဲ့ Ransuki ကို Gurimu ကဘောလုံးနဲ့ထိအောင်ကန်လိုက်နိုင်တယ်။ Ransuki လည်းပောက်ခွဲပြီး Gurimu စီဘောလုံးပြန်ကန်လိုက်တာ။မတော်တဆ Isaki ကိုထိသွားတယ်။အဲနောက်မှာ Isaki ကအခြားကစားသမားတွေကိုလိုက်ရင်သူထက်အစင်းနှိမ့်နဲ့ Gurimu ကိုလိုက်နေတော့ကမ္ဘာအကောင်ဆုံးတိုက်စစ်မှုဖြစ်ဖို့အတွက်ဆိုရင်သူထက်တော်တဲ့ကစားသမားတွေကိုကန်ရမယ်လို့စိတ်ဆုံးမြတ်ချက်ချလိုက်တယ်။ Bachira က Isaki ရဲ့စိတ်ဓာတ်ကိုသဘောကျကဘောလုံးဖြတ်လူပြီးသူတို့ထဲမှာအကောင်ဆုံးကစားသမားဖြစ်တဲ့ Kira ကိုပြတ်မှတ်ထားပြီးကန်လိုက်တယ်။ Kira ကကန်ချက်တွေကိုရှောင်နှိမ့်နိုင်ခဲ့ပြီးမဲ့ဘောလုံးသူနာရောက်လာတော့ Isaki ကမတုံဆိုင်ပဲ Kira စီကန်ထဲလိုက်ပြီးepisode 1 episode သွားခဲ့တယ်အဆုံးထိကြည့်ရှုပေးခဲ့ကြတဲ့အတွက်တကယ်ချင်းတို့အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်